Okay, this is the E000225-0001. Light industry or the CC display disconnected the physic cable, replace the physic cable, and pollution CCD units and reader controller. Promote the physic cable. โอเคเดี๋ยวนั่นเอาเผื่อไว้ดีกว่าเผื่อไว้เอาไว้เอาไปเลยชิ้นมาเอาเผื่อไปเอาไว้เอาดึงเด้อเดี๋ยวเผื่อเลยไปมั้ยไปเผื่อไว้ชิ้นดีหม่องดีดีมาดีมานั่นน่ะลงชื่อดีนั่นลงเผื่อไปเลยชิ้นดีหม่องเผื่อไปมั้ยโอเคเจ้าหน้าเอาเผื่อไว้ดีกว่าเผื่อไว้เอาไว้เอาดึงเด้อเดี๋ยวเผื่อเลยไปมั้ยไปเผื่อไว้ชิ้นดีกว่าเลยดูสบายไปมั้ยทีนี้มาจะเผื่อไว้ดีหน้ามาจะเผื่อไว้อะตัวชิ้นดีกว่าเผื่อไปมั้ยจูติชาตั
ဒီကတော့ဒီမှာဒီကောင်ဖြုတ်မယ်ဒီကောင်ဖြုတ်မယ်အဲ့ဒီကျိုးကိုလဲပါဗျာဟုတ်ကဲ့ကျွန်တော်ဒီကောင်လေးကိုဖြုတ်ပါမယ်ဒီကောင်လေးမှာလော့တွေရှိပါတယ်အဲ့လော့လေးကိုပြီးပြီးတော့ဒီကောင်ကိုဆက်ထည့်ပါဟုတ်ကဲ့နော်ဒီမှာလော့တွေရှိပါအဲ့လော့လေးဖြုတ်မယ်ပြီးရင်ဒီကောင်ကိုလော့ဖြုတ်မယ်ပြီးလို့ရှိရင်ဒါလည်းလော့တွေရှိပါတယ်ကွာတော့ပါဒါတစ်ဖက်ဒါဆိုရင်ဒီကောင်လေးဆက်လိုက်ဟုတ်လားဆက်ထားအပြင်ဒီလိုဆက်ထားပါโอเคဒီလိုဆက်ထားပြီးဒီကောင်လေးဆက်ထားဒီမှာဆက်ထားတော့ဒီလိုရှိနေတယ်ဒါမှသပင်းလေးနဲ့ဒါဆိုရင်ဒါသာကျွန်တော်လဲတော့
တတ်မှာဆိုလို့ရှိရင်ဒီမှာသူရဲ့အန်လေးတိုင်းကိုထည့်လိုက်မှာကတိအဲ့ထည့်ပြီးပါစရင်ဒီမှာပင်လေးနဲ့ဒီမှာသူရဲ့အုပ်လေးနဲ့ပေါ့အဲ့ဒါရှင်ရတစ်ဖက်ကိုပဲဝေတက်တာပဲပြီးပါလို့ဆိုတော့ဒီမှာဒီဟာတွေထည့်အောင်ပါပြီးတော့ကုန်လုံးပြီးတော့မှဒီဖက်ကိုပြန်တက်မယ်အဲ့တော့တက်မယ်ဆိုရင်ကျွန်တော်တို့ကတက်မယ်ဆိုရင်ဒီကောင်ကိုထည့်အဲ့တော့ချိန်ကြည့်လိုက်မယ်ဒီကောင်ကဒီလိုဆိုရင်ဒီပင်လေးနေရာဒီဘက်မှာဆိုရင်ကျွန်တော်တို့ကဒီလိုတက်လို့ရဟမ်ဒီလိုတက်လို့ရအဲ့ဒါဆိုရင်အဲ့လိုရမလို့တော့ဆိုရင်ဒီအောက်ထဲမှာဟိုကရှိတယ်ဟိုဒီကောင်ကိုထားတဲ့ကောင်ရှိတယ်အဲ့တော့ကျွန်တော်တို့အဲ့တော့ဒီရားရမှာတွေ့တယ်။အဲ့ဒါတော့ကျွန်တော်တို့ဒီချာလေးကိူးစားပြီးတွေ့တယ်မှာရမယ်နော်။ဒါဆိုမကဒီထိုးတဲ့ဟိုကြီးကိုဒီကောင်ကဒီနားလေးမှာတစ်ခုဆိုတော့ဒီကောင်ကိုဝင်ထည့်ထားလိုက်မယ်။ထည့်ပြီးတော့ဒီမှာဒီကနေတော့ဒါလေးနော်။အမှန်ကတော့ full lock လို့ရှိတယ်။အဲ့ဒီချိန်ကြီးစီအချိန်ကြီးတွေ့တယ်။ Okay ဒီလိုမျိုးထည့်ပြရည်လို့ရှင်ကျွန်တော်တို့ဒီမှာတက်လိုက်ရတယ်နော်ဒီမှာတက်မယ်ဆိုလို့ရှင်ဒီကောင်ကိုတက်မယ်တက်ပြရလို့ရှင်ဒီကောင်ကိုဒီမှာတက်လိုက်ရအောင်အပြင်ဒီကောင်တော့တော်တော်ကွတ်တယ်နော်အပြင်ဒီကောင်ကိုဒီဘက်တွေကိုပြန်ထည့်ပါအဲ့ပြီးတော့မှဒီကောင်ကိုမထည့်ဒီကောင်နောက်ဆုံးမှာဒီကောင်ထည့်မယ်ဟိုကနေဟမ်โอเคအဲ့ပြီးရလို့ရှိရင်ဒီကောင်ထည့်မယ်ဒီကောင်ထည့်ပါအဲ့ဒါဒီကရေးဆိုတော့ဒီကောင်တက်မယ်နော်တက်မယ်ဆိုလို့ရှိရင်ဟမ်သူရဲ့အန်တရတိုင်းပဲပေါ့ဒီလိုလေးအပြင်ဒီကောင်လေးကိုလက်ပြီးပြည့်ထွက်တာအပြင်ရေးဆိုတော့ကျွန်တော်ဒီလေးကိုဒီကောင်ထည့်ထားတာချေပြီးတော့မှအဆင်ပြေပြီဆိုတော့မှခေါက်လိုက်အခုပြောချင်းအလေးတင်လိုက်ပါမယ်တယ်လိုက်ဒီပေါ်နေတယ်ကျွန်တော်တို့လောတယ်တော့တဲကြည့်ပြီးပါပြီ။ကျွန်တော်ပြန်တက်ပြီးတော့စမ်းကြည့်မယ်နော်။ဖဲကျွန်တော်တို့အကုန်လုံးပြီးပါပြီဆိုတော့ကျွန်တော်ပြန်တက်ပြီးတော့ပြန်စမ်းကြည့်မယ်နော်။ဒီဥစားကဟိုအတူတူ5ဆိုလို့ရှိရင်စကန်နာကြိုးပြားပွေလဲကြည့်မယ်မရဘူးဆိုတော့မှစကန်နာပုတ်ကိုချိန်ကြည့်မှရအောင်ဘလို့စေတော့ဈေးနေတာကိုပွေလောက်ကြည့်တာပေါ့